Green Hacker C# online training course ကနေပြီးတော့ကြိုဆိုပါရစေဒီနေ့ကျွန်တော်သင်ကြားပေးမယ့်သင်ခန်းစာလေးကတော့ C# file import ဖို့ဖြစ်ပါတယ်ကျွန်တော် slide show လေးနဲ့တင်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ file ဆိုတာ hard disk ထဲမှာဒါမှမဟုတ် CD ထဲမှာဒါမှမဟုတ် stick ထဲမှာနေရာတစ်ခုခုမှာကျွန်တော်တို့တင်ထားတဲ့အချက်လက်တွေကိုနာမည်တစ်ခုနဲ့တည်နေရာတစ်ခုပေးပြီးတော့ကျွန်တော်တို့တင်စေထားတာဖြစ်ပါတယ်တကယ်လို့အဲ့ file တစ်ခုကိုကျွန်တော်တို့ကဖတ်ဖို့အတွက်ဖြစ်စီ data တွေရေးထည့်ဖို့အတွက်ဖြစ်စီဖွင့်လိုက်ပြီဆိုလို့ရှိရင်အဲ့ဒီအခြေအနေကိုကျွန်တော်တို့က stream ဖြစ်သွားတယ်လို့ခေါ်ပါတယ်အဲ့ stream တစ်ခုဆိုတာဘာလဲဆိုတော့ communication လမ်းကြောင်းတစ်ခုပေါ်မှာကျွန်တော်တို့ byte တွေတန်းစီပြီးတော့ data တွေတန်းစီပြီးတော့ဖြတ်သန်းသွားနေတာကို stream လို့ခေါ်တာဖြစ်ပါတယ်စမ်းကြောင်းလေးက stream အမျိုးအစားနှစ်ခုရှိပါတယ်input အတွက်သုံးမဲ့ stream နဲ့ကျွန်တော်တို့ data တွေသွားရေးမဲ့ output stream ဆိုပြီးတော့နှစ်ခုရှိပါတယ်ကျွန်တော်တို့ဒီသင်ခန်းစာမှာတော့အလွယ်ဆုံး TXT file တွေကနေပြီးတော့ data တွေဖတ်တာတို့ရေးတာတို့အကြောင်းပဲသင်ကြားပေးမှာဖြစ်ပါတယ်အဲ့တော့ TXT file တစ်ခုကနေပြီးတော့ data တွေဖတ်ဖို့အတွက်ဆိုလို့ရှိရင် stream reader class ကိုယူသုံးပါတယ်stream reader တစ်ခုကိုကျွန်တော်ဖန်တီးဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့အောက်မှာကျွန်တော်ဖော်ပြထားတဲ့အတိုင်းပဲ stream reader object တစ်ခုကိုဖန်တီးရပါတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ပြောင်းရေးရမှာကအစိမ်းရောင်နဲ့ပြထားတဲ့ file location နဲ့ file name လေးတစ်ခုပဲပြောင်းအောင်မှာဖြစ်ပါတယ်ဒါဆိုကျွန်တော်တို့က stream reader object တစ်ခုရလာပါပြီအဲ့ဒီ object ကိုကျွန်တော်တို့က read line နဲ့ကျွန်တော်တို့ကတစ်ကြောင်းချင်းဖတ်လို့ရမှာဖြစ်ပါတယ် TXT file ထဲမှာရှိသမျှအစားအသောက်တွေတစ်ကြောင်းချင်းဖတ်လို့ရမှာဖြစ်ပါတယ် read line နဲ့ဖတ်လိုက်မယ်ဖတ်လိုက်ပြီးရင် line ဆိုတဲ့ string တွေကို assignment လုပ်ပြီးတော့ထည့်ပေးလိုက်မယ် line ထဲမှာကျွန်တော်တို့ဒီပထမဆုံးဖတ်ထားတဲ့တစ်ကြောင်းကိုဝင်သွားပါပြီ while နဲ့ကျွန်တော်တို့ရေးထားတဲ့ဟာလေးကဘာလဲဆိုတော့ not equal to now အဲ့ဒီဖတ်လိုက်တဲ့ line ကဘာမှမရှိတဲ့ဟာမဟုတ်ဘူးဆိုရင်ပေါ့ဆိုချင်တာ data ရှိနေဆိုရင်ပေါ့ data ရှိနေဆိုလို့ရှိရင်အဲ့ဒီစာကြောင်းကိုအသုံးချပါမယ်ဒီမှာတော့သူက console ပေါ်မှာစာသွားရေးလိုက်တာပါအဲ့ဒီစာကြောင်းလေးကိုပြန်ရေးလိုက်တာပါဒါကိုကျွန်တော်တို့ကတခြားနေရာမှာအသုံးချလဲတူတူပါပဲအဲ့တော့ဆိုချင်တာဒီထဲမှာ stream reader တွေကနေပြီးတော့ကျွန်တော်တို့ဒီ stream reader ဆိုတာ object ကဒီ file ကိုကြီးညွှန်းတာပေါ့လေဒီ file ကိုကျွန်တော်တို့ကတစ်ကြောင်းချင်းဖတ်မယ်ဖတ်ပြီးတော့ string value ပဲ line ထဲကိုထည့်မယ်အဲ့ဒီ data ရှိနေသမျှကျွန်တော်တို့ကအသုံးချနိုင်မယ်နားနဲ့ညီသွားပြီဆိုလို့ရှိရင် data ကုန်သွားပြီအဲ့ဒီချိန်ကျရင် looping ထဲကနေပြီးတော့ထွက်သွားမယ်ဒါကတော့ကျွန်တော်တို့ stream reader ကိုသုံးပြီးတော့ TXT file တစ်ခုကိုဖတ်တဲ့နည်းလမ်းဖြစ်ပါတယ်ရလာတဲ့ data ကတော့တစ်ကြောင်းချင်း line ထဲမှာဝင်နေမှာဖြစ်ပါတယ်တခြားနည်းလမ်းတွေလည်းအများကြီးရှိပါသေးတယ်ကျွန်တော်ဒီသင်ခန်းစာပြီးတဲ့အချိန်မှာ application လေးအသေးလေးတစ်ခုရေးပြပြီးတော့သင်ပေးမှာဖြစ်ပါတယ် TXT file တစ်ခုကိုကျွန်တော်တို့ data တွေသွားရေးဖို့အတွက်ဆိုလို့ရှိရင် stream reader class ကိုသုံးပါမယ် stream reader နဲ့အတူတူပါပဲဒီ file name လေးပဲကျွန်တော်တို့ပြင်ရမှာဖြစ်ပါတယ်ကျွန်တော်တို့သွားပြီးတော့ရေးထည့်ခြင်းတဲ့ file name တစ်ခုပေးရမှာဖြစ်ပါတယ်ပြီးရင်ရေးခြင်းတဲ့စာသားကိုကျွန်တော်တို့ကဒီမှာကျွန်တော်တို့ right line နဲ့တစ်ချောင်းပြီးတစ်ချောင်းရေးနေရုံပဲဖြစ်ပါတယ်ကျွန်တော်တို့လိုအပ်တဲ့အချိန်ထိအဲ့တော့ဒါက TXT file နဲ့ data တွေရေးတဲ့ဖတ်တဲ့နည်းအလွယ်ဖြစ်ပါတယ်ဒါကိုကျွန်တော် application အသေးလေးနဲ့ပြန်ပြီးတော့ပြောပြပေးပါမယ်ဒီသင်ခန်းစာတော့ဒီလောက်ပါပဲ